အားလုံးပဲမင်္ဂလာပါဘယ်လို education channel ကနေပြီးတော့ပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခါဂီတနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဝေမျှပေးဖို့မှာဖြစ်ပါတယ်ရှေ့မှာဒီရတန်အနေနဲ့ပတ်သက်တဲ့လက်ခတ်တချို့ကိုပြောပြသွားတယ်ပေါ့နော်ဒီခေါက်ကကြတော့ဒီတချင်းတွေမှာတော်တော်များများပါတဲ့ have bar အကြောင်းလေးပြောပြသွားမှာဖြစ်ပါတယ်have bar ကဘာလဲပေါ့နော်ဒီဘာဝတ်လို့ခေါ်တဲ့ဒီ have bar ကဒီကျမတို့ရှေ့မှာပေါ့နော်တင်းနေကြဖြစ်တဲ့ဒီ full bar တွေပေါ့နော်ပြောချင်တာက full diamond ဆိုရင် full diamond မှာဥပမာ၄ချက်ပေါ့နော်၄ချက်တီးတဲ့ခါကျရင်အဲ့ရဲ့တဝက်ကိုဘာဝတ်လို့ခေါ်တာပေါ့နော်ဒါရိုးရိုးရှင်းမှတ်လို့ရပါတယ်အဲ့တော့ဒီ၄ချက်တီးတယ် okay 1 2 3 4ဒါကို1 2တစ်ဖက်ဖြတ်မယ်ပြီးရင်3 4ဒါကိုဘာဝတ်လို့ခေါ်တာပေါ့နော်ဒါပေမဲ့တချင်းတွေမှာဆိုရင်တော့ဒီတီးတဲ့အခါမှာဘာဝတ်ကိုဘယ်လိုတုံးချလဲဆိုရင်ဒီ code တွေကိုင်းရမယ်ပေါ့နော် code တွေကိုင်းရမယ်ဆိုတော့ဒီဘာအပြည့်က C ပဲထားပါတော့ပေါ့နော် C ကိုကျမတို့ကဘာဝတ်သုံးမယ် C ကနေပြီးတော့တခြား code တစ်ခုကိုပါလာမယ်ဒါကိုကျမတို့ကဘာဝတ်လို့ခေါ်တာပေါ့နော်ဥပမာဒီ E minor နေပြီးတော့ C ကိုကူးတယ်ပေါ့နော်ဆိုရင် E minor ကိုတစ်ချက်တီးပြပါမယ် Okay E minor ကိုကင်တဲ့အခါကျရင် flat 2ကဒီကျူးနံပါတ်5ရဲ့4ရဲ့ကိုလက်ခလဲနဲ့လက်တချွေလေးထောက်ပေးလိုက်ပါဒါ E minor ပါ Okay အဲ့ဆိုရင်ညီမတို့ E minor တီးမယ်ဆိုရင်ဒါ E minorကို4 diamond နဲ့တီးမယ်အဲ့ဆို1 2 3 4 Okay 1 2 3 4ဒီမှာတီးပြမယ်နော်1 2 3 4အဲ့ဆို E minor နဲ့ C minor ကိုတဝက်စီတီးမယ်အဲ့ဆိုတဝက်စီတီးမယ်ဆိုရင်E minor ကိုကိုင်းထားမယ်1 2 3 4 Okay အဲ့လိုဖြစ်သွားမယ်1 2 3 4 Okay ဒါဆိုရင်ခုနက4 diamond မှာပါတဲ့ဟာကိုတဝက်စီတီးဝါနဲ့တူတူပါပဲအဲ့တော့1 2 3 4လိုက်တီးကြည့်မယ်1 2 3 4 1 2 3 4 1 2 3 4ကတီးသွားတာက beginner တွေအတွက်အလွယ်ဆုံးဘာဝတ်အကြောင်းရှင်းပြတယ်ပေါ့နော်ကိုကတချင်းတီးမယ်ဆိုရင်တော့ဒီလက်ခတ်တွေပါလာပြီ down slope up slope တွေပါလာပြီဒါဆိုရင်တော့ပို့ပြီးတော့ဒီတချင်းကိုရုပ်လုံးကြွတာပေါ့နော်အခုမှစပြီးတော့ကိုကတီးမဲ့လူတွေအတွက်ဆိုရင်တော့အရင်ဆုံးဒီပေါ့နော် code တွေဒါ code တွေကိုပပိုင်နိုင်တီးထားရမယ်နောက်ပြီးတော့ကောင်းကောင်းလေးနဲ့ကင်နိုင်ရမယ်အတန်ထွက်ပြီးတနဲ့ပေါ့နော်အဲ့လောက်ပိုင်နိုင်တော့မှဒီလက်ခတ်နဲ့ဒီဘာဝတ်ဒီအကြောင်းကိုဆက်ပြီးတော့လေ့လာပြီးသင်စေချင်ပါတယ်ဒါတွေမရသေးဘူးဆိုရင်တော့လေ့ကျင့်တာအရင်ဆုံးကောင်းမယ်ပေါ့နော်ဘာဖြစ်ဆိုတော့ကိုကနှစ်ခုလုံးရှုပ်နေမှာဆိုလို့ပါအရင်ဆုံးကိုက E minor C ကျန်တဲ့ဒီ blue chord တွေပဲဖြစ်ဖြစ်လက်ကိုမမြန်လေးရွှေ့နိုင်ရမယ်အဲ့ဒါကတော့အဓိကအချက်ပါပဲတချင်းတီးရဲ့ခါဆိုရင်တော့ပို့ပြီးတော့တိတာမှာပေါ့နော် Okay အရင်ဆုံးဒီတချင်းဒီ down slope up slope တွေပါတဲ့ခါဘယ်လိုဖြစ်သွားမလဲဆိုတာကိုအရင်ဆုံးပြပါမယ်ကျမတို့အရှိရဲ့ video မှာဒီ up ဒီပေါ့နော်ဒီ egg note diamond ဆိုပြီးပြောပြ egg note လို့ပြောပြပါရပေါ့နော်egg note မှာဆိုရင်ခုနက4 4 1 2 1 2 3 4အဲ့ဒါကိုဒီ down slope up slope လေးနဲ့ပဲသွားမယ်ဆိုရင်1 and 2 and 3 and 4 and 1 and 2 and 3 and 4 and မိမယ်တို့ထင်ပါတယ်ဒီ egg note အကြောင်းပေါ့နော်
အိမ်နောက်ကဒီအိမ်နောက်မှာဒေါင်းဆော့အဆုပ်တွေပါတဲ့အတွက်ခုနကကော့ဒီဖြစ်တဲ့ E minor နဲ့ C ကိုကမယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုတာကိုကြည့်ကြမယ်နော်အဲဆိုခုနကကင်လိုက်တဲ့ E minor C ကိုအသုံးပြုပြီးတော့တီးပြသွားမှာဖြစ်ပါတယ်ဒီကော့တီကိုတော့တေချာမပြတော့ဘူးเนาะအရင်ဆုံးလက်ခတ်တဲ့ပုံစံလေးပဲအရင်ဆုံးပြသွားမှာဖြစ်ပါတယ်ခုနကဒီ E minor နဲ့ C ကိုဘာမှမတီးခင်အရင်ဆုံး full bar ကဘာလဲဆိုတော့ပြန်တီးပြမယ်ပေါ့เนาะ E minor ဆိုရင်1 and 2 and 3 and 4 and C ဆိုရင်1 and 2 and 3 and 4 and okay အဲ့ဆိုရင် up down up down down up ဘယ်လိုသွားမလဲဆိုရင် down up down up down up so down up down up down up ဘယ်လိုသွားမယ်ပေါ့เนาะအဲ့ဒါကိုတဝက်တည်မယ်ခုနက1 and 2 and 3 and 4 and အဲ့ဒါကိုတဝက်စီတည်မယ်ဆိုရင်1 and 2 and 3 and 4 and 1 and 2 and 3 and 4 and ပြန်တည်ပြပါမယ်1 and 2 and 3 and 4 and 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 okay ခုနကတီးသွားတာကဒီတဝက်စီတီးသွားတာပါ E minor နဲ့ C ရဲ့အတန်ကပြောင်းသွားတာကိုသတိထားမိပါပါဘာဖြစ်လို့လဲဆိုတော့ full bar တွေတီးကဒီအတန်ပဲဒါကိုဒီဘာတစ်ခုထဲမှာကော့နှစ်ခုတီးသွားတာဖြစ်တဲ့အတွက်အတန်ကမတူတော့ဘူးပေါ့နော်ဒါကိုဒီလိုမျိုးကော့တင်နဲ့ပဲလေ့ကျင့်နေဆိုရင်တော့မတိတာပဲလေတချင်းတွေတီးတဲ့အခါကျရင်တော့ပို့ပြီးတော့တိတာလာမှာဖြစ်ပါတယ်ခုနကတီးသွားတဲ့ hat bar တွေကိုညီမတို့ဒီ E minor C G D နဲ့ခုလုံးတီးပြသွားမယ်ပေါ့နော်ဇက်တိုက်တီးသွားမယ်ဒါကိုနားနဲ့အရင်ဆုံးနားထောင်ပါနားထောင်ပြီးတော့မှကိုယ့်ကိုအရင်ဆုံးပြန်ပြီးလေ့ကျင့်ပေါ့နော်ဘာဖြစ်လို့နားနဲ့နားထောင်ခိုင်းတာလဲဆိုတော့ဒီလက်ခတ်တွေဆိုတာကဘလို့လက်ခတ်တီးတာလဲ down so s လို့လား1 2 and လားဘလို့လဲတီးတာလဲဆိုတာထက်နားနဲ့အရင်ဆုံးတေချာလေးနားထောင်ပြီးနားရီဝါတော့မှလိုက်တီးတာကပိုကောင်းပါတယ်ဒါနောက်ပိုင်းဒီ guitar strumming တွေခတ်တဲ့ဆိုရင်ကိုယ့်အတွက်ပိုပြီးကျွမ်းကျင်လာမှာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်တော်တော်ကြာတဲ့အထီကိုတချင်းကဘာလက်ခတ်နဲ့တီးလဲဆိုတာကိုသိမှာမဟုတ်ပါဘူးအဲ့အကြောင်းမလို့တဲ့အထူးတလဲအနေနဲ့ဒါကိုခဏခဏထည့်ပြောရတာပေါ့နော်မမို့ဆိုရင်ကိုဂီတာရာကော့တီတာတီးသွားတယ်လက်ခတ်တွေလည်းတီးတတ်တယ်ဒါပေမဲ့တချင်းကဘလို့တချင်းကဘလို့လက်ခတ်နဲ့တီးလဲဆိုတော့ကိုမဆုံးဖြတ်နိုင်ပဲဖြစ်နေတာမျိုးတွေရှိတတ်ပါတယ်ဒါကြောင့်ပါโอเคအရင်ဆုံးနားထောင်ကြည့်လိုက်ရအောင်เนาะတီးသွားတာက E minor နဲ့ C နဲ့ကိုဒီဘာတစ်ခုထဲမှာကော့နှစ်ခုကိုထားပြီးတီးသွားတယ် E minor နဲ့ C ပြီးသွားရင် G နဲ့ D နဲ့ကိုတဝက်စီတီးသွားတယ်အဲ့လိုမှတ်လို့ရပါတယ်အဲ့ဆို E minor နဲ့ C နဲ့တီးတဲ့အတန်ကဒီအတန်ပါ okay အဲ့ဆိုရင် G နဲ့ D နဲ့သွားတာကဒီလိုမျိုးချိုးချိုးမှုတွေဖြစ်ဖို့ဆိုတာကကော့တီကိုပပိုင်နိုင်နိုင်နဲ့အကူပြောင်း
မြန်ပေါ့နော်ကော့ရွှေ့တက်ပြီးဆိုရင်တော့ရပါတယ်အရင်ဆုံးကိုကကော့ကိုတစ်ခုနဲ့တစ်ခုပြောင်းရတာခက်ခဲနေသေးတယ်ဆိုရင်တော့လေ့ကျင့်ဖို့လိုအပ်ပါသေးတယ်အရင်ဆုံးတီချာလေးကော့ပြောင်းတာလေးလေ့ကျင့်ပြီးတော့မှဒီဟပ်ပါတွေကိုလေ့လာပေးပါဟပ်ပါတွေကတချင်းတွေရဲ့တော်တော်များများပါတာဖြစ်တဲ့အတွက်ကိုသိချင်တဲ့တချင်းဟပ်ပါပါတဲ့အခါဒီလိုမျိုးတွေကိုတွေ့နေရမှာပေါ့နော်ဆိုတော့ဟပ်ပါတွေကရေးကြည့်ပါတယ်ဒီပြောချင်တာက beginner တွေအတွက်ဒါကနည်းနည်းလေးတော့ခက်တွေ့နေပေါ့နော်ဒါပေမဲ့တိတ်စိတ်မပူနဲ့ပေါ့ဘာဖြစ်လို့လဲဆိုတော့ဒါလူတိုင်းကြုံရတာဖြစ်တဲ့အတွက်ကိုလည်းချိန်တက်သွားမှာပေါ့နော်ဒီခတ်တဲ့အရန်ခတ်တဲ့ထဲမှာမပါပါဘူးတေချာလေးလိုက်ပြီးတော့အိမ်မှာဖြည်းဖြည်းချင်းလေ့ကျင့်သွားမယ်ဆိုရင်တော့ရသွားမှာပေါ့နော်တကယ်လို့ဒီဗီဒီယိုကအသုံးဝင်နေဆိုရင် like and subscribe လေးလည်းလုပ်ပေးပါဦးเนาะဗီဒီယိုမှာဒီခုနကလို့ streaming ပေါ့เนาะဒီလက်ခတ်တွေအသုံးများတဲ့လက်ခတ်တွေကြောင့်ထပ်ပြီးတော့ဆက်ပြီးလုပ်သွားမှာပါဒါကတော့ hub bar တွေကိုအရင်ဆုံးပြတာပေါ့เนาะနောက်ပိုင်းလက်ခတ်တွေမှာ hub bar နဲ့ပတ်သက်တဲ့ဟာတွေနောက်ပြီးတော့ hub bar တွေပါတဲ့ချင်းတွေအကြောင်းနဲ့နည်းပြောပြသွားမှာပေါ့เนาะတကယ်ကိုကသိချင်တာရှိရဲဆိုရင် comment မှာရေးပေးသွားလို့ရပါတယ်တကယ်လို့ကိုနားလေတလောက်ပြန်ပြီးတော့ဒီရှင်းပြပေးပါမယ်ခုလိုအဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်အညာဘိုင်ဘိုင်